မညာပါနဲ့ထွက်သွားပြီးမှပြန်မလာနဲ့ဒီတစ်ခါပဲနာကျင်ရတယ်အကိုရဲ့နှလုံးသွင်းနောက်လိုက်ခဲ့မိတဲ့အမိုက်မလေးပါကွယ်အရွယ်ငယ်ငယ်အလွားနဲ့မဆန့်လို့ပဲတရားတွေအပြည့်နဲ့ရင်ပတ်တဲ့မလွမ်းမှုလို့အားတင်ချလဲမျက်ရည်တွေကကြလာတယ်မမျောတော့ဘူးမေးလိုက်မယ်ဆိုရင်ပတ်တဲ့ကနာတယ်ဘဝမှာတယောက်တည်းချစ်တယ်ခဏတာလာတဲ့ဧည့်သည်ပြန်မယ်လို့မပြောပေမဲ့ရင်ထဲမှာတည်တယ်ဝေဒနာလေးတွေပေးထားခဲ့သူရဲ့ချီရာတွေ